NUG ကိုအတိမတ်ပြုတ်ပြီးတော့စစ်ကောင်စီကိုပိတ်ဆို့အေးအေးယူမှုတွေတိုးမြင့်ဖို့ကံဆိုးရအဖွဲ့ကိုဝါရင်အထက်လွတ်တော်အမတ်ကတိုက်တွန်းခဲ့တယ်လို့သတင်းရရှိပါတယ်။ NUG အပါအဝင်ရပ်ဘတ်ခေါင်းဆောင်များကိုတရားဝင်အတိမတ်ပြုတ်ပြီးအာဏာသိမ်းအကြမ်းဖက်စစ်ကောင်စီကိုပိတ်ဆို့အေးအေးယူမှုတွေတိုးမြင့်လှုပ်ဆောင်ဖို့အမေရိကန်လက်တော်တော်အမတ်မစ်ချယ်မက်ကောနဲကသမ္မတဘိုင်ဒန်ဆိုးရအဖွဲ့ကိုတိုက်တွန်းတောင်းဆိုလိုက်ပါတယ်။အထက်လွတ်တော် Republican ခေါင်းဆောင်အမတ် McConnell ကမေလ25ရက်မှာပြုလုပ်တဲ့မြန်မာဒီမိုကရေစီကူညီထောက်ပံ့ရေးအမေရိကန်ရဲ့မဟာဗျူဟာကြားနာပွဲမှာ Biden ဆိုရအဖွဲ့ကိုယ်စားလှယ်များကိုတောင်းဆိုခဲ့ခြင်းဖြစ်ပါတယ်။မကြာသေးမီကဝါရင်အထက်လွတ်တော်အမတ် McConnell နဲ့ NUG နိုင်ငံခြားရေးဝန်ကြီးဒေါ်စင်မောင်တို့ရဲ့တွေ့ဆုံမှုမှာအရက်သားခေါင်းဆောင်မှုကိုတရားဝင်အသိမှတ်ပြုရေးမြင့်တင်ရန်မြန်မာစစ်တပ်ကိုထောက်ပံ့နေတဲ့အမြင့်ပင်စီအကိုင်းအခတ်များကိုပိတ်ဆို့အေးအေးယူရန်နဲ့မြန်မာပြည်သူလူထုကိုဓာတ်ရိုက်အကူအညီပေးရေးကိုပုံမမြင့်တင်ဆောင်ရွက်ရန်အချက်၃ချက်ကိုအဓိကတောင်းဆိုတိုက်တွန်းခဲ့ပါတယ်။အဆိုပါ NUG နိုင်ငံခြားရေးဝန်ကြီးရဲ့တောင်းဆိုချက်များကိုသမ္မတဘိုင်ဒန်ဆိုရဖွဲ့ကအကောင့်ထဲပေါ်ဆောင်ရွက်ရန်ဝါရင်ထက်လွတ်တော်အမတ်ကထပ်မံတောင်းဆိုခဲ့ပါတယ်။မြန်မာပြည်သူတွေရင်ဆိုင်နေရတဲ့စိန်ခေါ်မှုတွေကရှုပ်ထွေးပါတယ်။ဒါပေမဲ့အမေရိကန်ဆိုရအတွက်အဆိုပြုချက်ကရိုးရှင်းပါတယ်ဒီမိုကရေစီရရှိရေးစိတ်ပိုင်းဖြတ်ထားတဲ့လူတို့ကိုနောက်ဆုံးမှာသူတို့ကိုယ်တိုင်နားလည်သဘောပေါက်အောင်ကူညီပေးဖို့ကျွန်တော်တို့မှာဆန္ဒရှိလားဆိုတာပါပဲဒီတောင်းဆိုမှုကိုဖြည့်ဆည်းပေးဖို့ဘိုင်ဒန်ဆိုရအဖွဲ့ကဘယ်လိုအစီအမံတွေရှိတယ်လဲဆိုတာကျွန်တော်ကြားရဖို့မျှော်လင့်နေပါတယ်လို့မစ်မက်ကောနဲကပြောကြားခဲ့ပါတယ်အမေရိကန်ဆိုရဖွဲ့အားမြို့သားညီညွတ်ရေးအစိုးရ NUG မြို့သားညီညွတ်ရေးအတိုင်းပင်ခံကောင်စီ NUCC နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များ PDF ကဲ့သို့သောမြန်မာပြည်သူလူထုထောက်ခံမှုရရှိတဲ့ကိုယ်စားပြုအဖွဲ့များနဲ့တရားဝင်အသိမှတ်ပြုရေးတွစ်ဆုံဆွေးနွေးရေးထောက်ပံ့ကူညီရေးအဆင့်များအတွက်ပြင်ဆင်ထားမှုအခြေအနေကိုလည်းဩဇာကြီးမားတဲ့ဝါရင်အထက်လွှတ်တော်အမတ်ကမေးခွန်းထုတ်ပါတယ်ထို့ပြင်အာဏာသိမ်းစစ်ကောင်ဆောင်ထိပ်ပိုင်းကိုသာရေးယူပိတ်ဆို့ယုံဖြင့်မလုံလောက်ဖဲမြန်မာရင်းနှံတဲ့တဘာဝတပ်ငွေလုပ်ငန်း MOG အပါအဝင်မြန်မာစစ်တပ်ရဲ့နိုင်ငံခြားကူညီပေးသူများနဲ့ပူးပေါင်းမိတ်ဖက်များကိုပြင်းပြထားဒဏ်ခတ်ရေးယူရန်နောက်ဆက်တွဲဆောင်ရွက်အစီအစဉ်များကိုလည်းမေးမြန်းခဲ့ပါတယ်မစ်မက်ကောနဲဟာနိုင်ငံတော်ရဲ့အတိုင်းပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့လည်းရင်းနှီးခင်မင်ပြီးမြန်မာဒီမိုကရေစီရဲ့ရည်အတွက်ဆယ်စုနှစ်ပေါင်းများစွာအားပေးကူညီလာသူဖြစ်ပါတယ် NDA မှာမြန်မာနေဦးတော်လန်ရေးအတွက်ဒေါ်လာတန်း130ကျော်ကူညီပေးနိုင်ရန်အဓိကစွမ်းဆောင်ပေးခဲ့တဲ့ဝါရင်လွှတ်တော်အမတ်လည်းဖြစ်ပါတယ်